ရှင်တော်မင်းဒီမှာအလွန်စိတ်တို့တက်ပြီးထားအိမ်မှာတော်လာတော့လို့မေးတာမပြန်လာမယ်ဆိုမျော်နေတော့ငါချမ်းသာတွေကုန်ပြည့်စည်သွားလို့လည်းလေးနဲ့ချစ်ခဲ့တာလားလေးလေးချလာရဲ့နေချလာခဲ့တဲ့ငါလို့နေမခံစားရပါသေးနဲ့ရှင်ကောင်းရဲ့ဘူးတဲ့ငါလေးမဲနဲ့မှချစ်တွေ့ဖို့တော့ ကိုကိုကိုချမ်းမတိကသာသွားဆက်မိတာဟာနောက်ဆုံးကမှမတိကမှငါနွားမတိတာဗျအွန်းလုံးသားရဲ့ပုံမီးနဲ့ရှုံးများတဲ့လူကြီးကိုသုံးရက်ကတူတီလို့ဆုံးဆမယူမီရှို့လည်းငါမိုးပြခဲ့သူအဲ့ဒါလောက်တစ်ချစ်တိကြာကချစ်လို့လို့ဖြစ်စီသွားလားငါချစ်တာတွေကိုပြက်စီသွားလို့လည်းလေးနဲ့ချစ်ခဲ့တာလားလေးလေးချရဲ့နေထားခဲ့တဲ့ငါလို့နဲ့မခံစားရပါသေးနဲ့ဒီစိတ်ကိုချေလက်ချားလို့ပုံကန်ချားလို့ပုံစံရောက်တဲ့